Steve Ben Finne Mizoma Shinibare Hore Apakawa Anizoma Steve Ben Ha Finne Anizoma Shin Anizoma Steve Ben Shin ID နည်းပညာနဲ့ပတ်သက်ပြီးလေ့လာသင်ယူနေတဲ့မြန်မာလူငယ်တွေအတွက်ဂျပန်နိုင်ငံမှာတွားရောက်လုပ်ကိုင်နိုင်တဲ့အလုပ်ကိုင်ခွင့်လန်းကောင်းတွေကိုဂျပန်နည်းပညာကုမ္ပဏီတွေကမြန်မာပြည်မှာလာရောက်ခေါ်ယူခဲ့ပါတယ်။လုပ်ငန်းဝင်ဝင်ရောက်လူတွေကျောင်းသူကျောင်းသားတွေအနေနဲ့နှစ်သက်ရာကုမ္ပဏီမှာဝင်ရောက်လုပ်ကိုင်နိုင်ဖို့ GIC ကုမ္ပဏီပါဝင်ဂျပန်ကုမ္ပဏီ၈ခုကလာရောက်ပြသခဲ့တာပါ။ဒီနှစ်က5ကြိမ်မြောက်ပါတော့ဖြစ်ပြီးတော့အဓိကရည်ရွယ်ချက်ကြီးစိုးမားရည်ရွယ်ချက်ကတော့ဒီမြန်မာ IT လူငယ်ပညာရှင်တွေကိုအလုပ်ကင်ရရှိအောင်ပေါ့နော်။ဒါနဲ့အဲ့ဒါပထမအကြီးဆုံးရည်ရွယ်ချက်ပေါ့နော်။ပြီးတော့ဂျပန်ကုမ္ပဏီတွေအတွက်ကိုလိုအပ်တဲ့ပုံမှန်လူသားချင်းတွေပေါ့နော်။ပညာရှင်တွေလိုအပ်လာဆိုတော့ IT ပညာရှင်တွေလိုအပ်တယ်။ဆိုတော့အဲ့လူသားများတွေတွေကိုသူတို့ထောက်ပံ့ပေးဖို့အတွက်ဆွဲရည်ရွယ်ချက်နဲ့နှစ်ဦးပေါ့နော် matching လုပ်ပေးတဲ့ရည်ရွယ်ချက်နဲ့ဖြစ်ပါတယ်။ဟုတ်ကဲ့။လုပ်ငန်းဝင်ဝင်ရောက်နိုင်ဖို့တင်ချာနဲ့ပတ်သက်တဲ့ IQ test နဲ့စိတ်ဓာတ်ရည်ရဆစင်းမှုတွေကိုလည်းတည့်ရက်ထဲမှာပြုလုပ်ခဲ့ပြီးတော့ရလဒ်တွေကိုကိုနှစ်သက်ရဝင်ရောက်လုပ်ကင်လို့တဲ့ကုမ္ပဏီတွေကိုပေးအပ်ရမှာဖြစ်ပါတယ်ကျွန်တော်တို့ဘောတော့ဒီဂျပန်နိုင်ငံနေမှမဟုတ်ပါဘူးတခြားနိုင်ငံကကုမ္ပဏီအားလုံးပေါ့နော်တကယ်လို့အလုံးစုံ ID ဘိုင်းနဲ့လိုက်ပြီးတော့မှလာရောက်ခေါ်ဆိုခဲ့တယ်ဆိုလို့ရင်ကျွန်တော်လူငယ်တွေအတွက်လည်းများစွာအကျိုးရှိရပါဘော။ဘာလို့လဲဆိုတော့ဒီရထားတဲ့ပွဲနဲ့သူတို့နဲ့ใกล้ညီတဲ့အလုပ်တစ်ခုရဖို့ဆိုတာခဲရင်တယ်လေ။တကယ်လို့အလုံးစုံရလာခဲ့ပြီးပြီးတော့တခြားနိုင်ငံကလည်းကိုယ်နိုင်ငံကိုစိတ်ဝင်စားပြီးတော့လာရောက်ပြီးတော့အလုံးစုံဒီလူငယ်တွေကိုခေါ်ပေးရတဲ့အတွက်လည်းကျွန်တော်လူငယ်တွေအတွက်လည်းများစွာအခွင့်အရေးရှိပါတယ်ဗော။ကုမ္ပဏီဘက်ကလည်းစစ်စေးချက်ရလက်ပေါ်မူတည်ပြီးတော့ရွေးချယ်မှာဖြစ်တယ်လို့ဒုတိယအဆင့်အနေနဲ့ကုမ္ပဏီနဲ့ဓာတ်ရိုက်တွေ့ဆုံပြီးမှရွေးချယ်သွားမှာဖြစ်ပါတယ်။အော်ညီမတို့ကုမ္ပဏီနာမည်က socio diversity ပါ diversity ဆိုတဲ့အဓိပ္ပာယ်ကမတူညီတဲ့အရာတွေကိုစုစည်းပြီးတော့လုပ်တယ်ဆိုတဲ့အဓိပ္ပာယ်မျိုးအဲ့တော့ဘာလဲဆိုတော့မတူညီတဲ့နိုင်ငံကကျွမ်းကျင်တဲ့ software engineer တွေအကုန်လုံးခေါ်ပြီးတော့အလုပ်လုပ်ချင်တယ်အဲ့ဒီခါကျမြန်မာနိုင်ငံကလည်းကျွမ်းကျင်တဲ့ software engineer တွေခေါ်ပြီးအလုပ်လုပ်ချင်တဲ့အတွက်ဒီပွဲလေးမှာပါဝင်ဆင်နွှဲရဲဆိုတဲ့အဓိပ္ပာယ်မျိုးပါဒီမြန်မာနိုင်ငံမှာ ID တိုးတက်မှုကသူများအာရှနိုင်ငံတွေနဲ့ရှင်လို့ရှိရင်နည်းနည်းနဲ့ရလို့ထင်တယ်အဲ့တော့ဂျပန်ကနော်ကိုရီးယားနည်းပညာမြင့်မားတဲ့နိုင်ငံဖြစ်တဲ့အတွက်ဂျပန်နိုင်ငံကနည်းပညာတွေမြန်မာနိုင်ငံလူတွေကတင်ငွေ့ရမယ်တင်ငွေ့ရပြီလို့ရှင်ဒီမှာလည်းပြန်အလုပ်လုပ်မယ်ဆိုလို့ရှင်မြန်မာနိုင်ငံလူတွေက scale ပေါ့သူတို့ရဲ့ ID scale လည်းပိုတက်ပြီးတော့နိုင်ငံအတွက်လည်းအထောက်အပံ့ပြုမယ်လို့ထင်ပါတယ်ရွေးချယ်ခန့်အပ်ခံရတဲ့သူတွေဟာအရင်ချင်းပေါ်မူတည်ပြီးတော့ ID တင်နှန်းတွေတက်ရောက်ဖို့နဲ့ဂျပန်နိုင်ငံမှာတွားရောက်လုပ်ကိုင်နိုင်ဖို့ပြင်ဆင်မှုတွေကိုကုမ္ပဏီတွေဘက်ကပြုလုပ်ပေးမှာဖြစ်ပါတယ်